တ်ခင်းလာကိုတော့ဟာတီဟတ်ရဲ့ဂျေကူရှင်လေးနဲ့စတင်လိုက်ပြီနော်။ကဲရလေမကက်လို့ပဲဟာတီဟတ်ရဲ့ဂျေကူရှင်လေးပဲလိမ့်မယ်။အစ်မပြန်။ဒီနေ့ကောင်မပြတ်။အနက်လေးရလဲအိုင်စခရီးမ်နဲ့လေးသိကြိုက်ဒီစကားပြောလို့ရှိရင်စူးစူးတိုက်နေရိုက်ဖို့တော့ပြောထားတာရှိရဲ့ဒါပေမဲ့ဟိုကော်ဖန်ကမဖြစ်သေးဘူးအကြောင်းမို့လို့စူးစူးစကားတွေယုံတင်ရတော့မှာပေါ့နော်စူးစူးစကားတရေတင်ဖို့လို့ပြီး Facebook ရွာတူးလို့လည်းတင်မယ်ပြီးဘောဘောကထော်လည်းတင်မှာပေါ့နော်ယုံကြည်ကြိုက်လည်းတင်မှုရှိပါတယ်လို့တင်တော့မယ်ဆိုတော့အခုရက်ကတော့မသိရသေးဘူးပေါ့နော်ဒါပေမဲ့သူတို့ပြီးလာတော့မယ်လို့ပြော edit တွေပါတွေအကုန်လုံးကလည်းပြီးပြီအဲ့လိုမျိုးဆိုခံစားချက်ကတော့ကိုကားလေးပြီးတော့အကားလေးရကြောက်လည်းအရင်ရီးရတယ်ပေါ့နော်အဲ့ကြတော့ပြိတက်လေးလည်းကြီးမောင်းအောင်ပေါ့ drama ကရိုက်ထားတာရှိတယ်ဒါပေမဲ့မပြီးသေးတာပေါ့မပြီးသေးတာဆိုတော့အဲ့လိုစူးစူးအမေမဖြစ်ခင်အပြိုတစ်ခင်မှာဆိုရယ် car solution ဒါကလုံးဝ heavy drama ရိုက်ထားတာပေါ့အဲ့ဒါတော့ယုံတင်မှုကြောင်းဝင်ထင်တယ်ခုနကစစပြောလို့ပဲပေါ့နော်စစရဲ့ဒီဇက်ကားလေးယုံတင်လို့ရှိရင်လည်းအပေးကြပါအောင်လို့အဲဗီဒီယိုအနေနဲ့ဆိုလို့ရှိရင်တော့ဟိုလွမ်းနေကြဖြူရယ်ဆိုတဲ့ဇက်ကားလေးရတော့ထွက်ဖို့ရှိရပါဘူး